ကိုဗစ် -19 ရောဂါပိုးရှိတဲ့သူတွေကိုရှာဖွေတဲ့နေရာမှာအနံ့ခံခွေတွေကမယုံနိုင်လောက်အောင်အတိအကျဖော်ထုတ်နိုင်တာကိုကနဦးလေးလာစမ်းသပ်အသုံးပြုမှုတွေအရတွေ့ရှိရပါတယ်။ဒါကြောင့်ဒီကပ်ရောဂါတိုက်ဖျက်ရေးအတွက်အနံ့ခံခွေတွေကအများကြီးအထောက်အကူဖြစ်လာဖို့မျှော်လင့်ရတဲ့အကြောင်း Henry Richworth သတင်းပေးပို့ထားတာကိုကိုညံဝင်းအောင်ကပြောပြပါလိမ့်မယ်ရှင်။COVID-19 ရောဂါပိုးရှိသူတွေကိုရှာဖွေရမှာအနံ့ခံခွေးတွေကမယုံနိုင်လောက်အောင်အထူးကြဖော်ထုတ်နိုင်လာတာတွေ့ရပါတယ်။ကိုစီ ET မီနာဆိုတဲ့ခွေးကြီး၃ကောင်ကတော့ COVID ကာကွယ်ရေးမှဖင်လန်နိုင်ငံရဲ့နောက်ဆုံးပေါ်လက်နက်တွေဖြစ်လာပါတယ်။ဒီအနံ့ခံခွေးတွေကို Helsinki မြို့ Vantaa လေဆိပ်မှာတောင်းဝန်ချထားတာပါ။သူမတူအောင်ထူးခြားတဲ့သူတို့ရဲ့အနံ့ခံနိုင်စွမ်းနဲ့ရောဂါပိုးရှိတဲ့ခီးသည်တွေကိုရှာဖွေနေတာပါ။ခွေးတွေအနံ့ခံဖော်ထုတ်နိုင်တဲ့နှုန်းကနှာခေါင်းတိုးပတ်နဲ့PCR စမ်းသပ်မှုရလနေပါရှိတာကိုအစောပိုင်းရလတွေအရတွေ့ရပါတယ် We have done like 16-17,000 PCR tests လေးစိတ်မှာ PCR စမ်းသပ်စစ်ဆေးမှုပေါင်း 18,000 လောက်လုပ်ပြီးပါပြီကိုဗစ်ပိုးတွေ့သူတရကိုင်းနှုန်းအောက်မှာသာရှိပါတယ်အနံ့ခံခွေးတွေတုံးပြီးစစ်ဆေးကြည့်တော့လဲပိုးတွေ့သူအရေအတွက်ကအတူတူလောက်ပါပဲရလကဘာမှမကွာခြားပါဘူးလို့ဒူးမြို့တော်ဝန်ကပြောသွားတာပါတကယ်တော့နှာခေါင်းအာခေါင်းတိုးပတ်နဲ့စစ်တာတဲ့စာရင်ခွေးနဲ့အနံ့ခံစစ်တာကပိုတိကျတယ်လို့တော့တချို့သူတွေတီတွေကဆိုပါတယ်အချားကူးဆက်ယောဂပိုရှာဖွေရမှာလဲခွေးတွေကိုအသုံးပြုနေပါတယ်ဘာမောက်ကဂျိမ်းစ်လိုဂန်ဆိုရင်ငှက်ဖျားယောဂပိုရှာဖွေဖော်ထုတ်ရမှာခွေးနဲ့အနံ့ခံတဲ့စမ်းသပ်မှုတစ်ခုလုပ်နေပါတယ် Nose is absolutely astounding in terms of တကူကူကိုအနံ့ခံရှာတဲ့အခါခွေးရဲ့နှာခေါင်းကသိပ်ကိုအံ့အားသင့်မှုကောင်းပါတယ်ဥပမာဗျာအိုလံပစ်ပြိုင်ပွဲကရေကူးကန်ကြီးနှစ်ခုစာလောက်ထဲမှာတရားတစွန်းပစ်ထည့်လိုက်အဲ့အကူရအောင်အနံ့ခံရှာနိုင်တဲ့သဘောပါပဲလို့ဗမောက်ခလူကန်ကပြောသွားပါတယ်။ခွေးတွေကကိုဗစ်ပိုးကိုအနံ့ခံဖော်ထုတ်နိုင်ပါမလားလို့ဗမောက်ခလူကန်ကစတင်စမ်းသပ်ခဲ့ပါတယ်။ဗိုင်းရပ်စ်ပိုးကသာမကလူတွေရဲ့ခန္ဓာကိုယ်မှာအနံ့အသက်ပြောင်းလဲလာတာကိုခွေးတွေကအနံ့ခံပြီးသိနိုင်ပါတယ်လို့ပြောပါတယ်။အမေရိကန်၊ဗြိတိန်၊ဖင်လန်နဲ့လေဗနွန်စတဲ့ကမ္ဘာနိုင်ငံအတော်များများမှာကိုဗစ်ပိုးရှိမရှိခွေးတွေကိုသုံးပြီးရှာဖွေဖော်ထုတ်နိုင်ဖို့စမ်းသပ်နေတာပါမကြခင်ရလဒ်တွေထွက်ပေါ်လာမယ်လို့မျှော်လင့်ရပါတယ်အကယ်၍ဒီနည်းနဲ့အောင်မြင်ခဲ့ရင်အနံ့ခံခွေးတွေကိုတကဘာလုံးမှာအသုံးပြုလာကြမှာဖြစ်ပါတယ်လူတွေအများကြီးကြားထဲမှာတော့ဒီခွေးတွေကခက်မြန်မြန်တွတ်တွတ်နဲ့ရှာဖွေပေးနိုင်ပါတယ်လေဆိပ်လိုနေရာမျိုးယထာဘူတာအလုပ်ဌာနတွေဆေးရုံနဲ့ကျောင်းတွေလိုလူထူထပ်တဲ့နေရာမျိုးမှာဒီအနံ့ခံခွေးတွေကိုသုံးပြီးယောဂပိုးရှိမရှိရှာဖွေသွားနိုင်ဖို့ကျွန်တော်တို့စမ်းသပ်နေပါတယ်လို့ဗမောက်ခလိုကန်းကပြောပါတယ်လူသားဒုတိယလုံးရဲ့အကြီးဆုံးစိန်ခေါ်မှုဖြစ်တဲ့ကိုဗစ်တိုက်ဖျက်ရေးမှာလူတွေရဲ့အကောင်းဆုံးအဖော်ဖြစ်တဲ့ဒီခွေးတွေကိုမကြခင်အသုံးပြုလာကြတော့မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ညောင်ဝင်းအောင်ပါ